ဒီတစ်ခေါက်သင်ကန်းစာလေးကတော့ပွင့်ကင်းကက်ဆိုတဲ့ဂိမ်းသင်ကန်းစာလေးပဲဖြစ်ပါတယ်ရှင်။အောက်ထဲမှာပါတဲ့အတိုင်း supply လေးတွေနောက်ခံဘတ်တော်လေးကိုယူလိုက်ပါမယ်။ supply လေးယူခြင်းနဲ့ဆိုရင် two day supply ထဲကိုသွားလိုက်ပါ။ဘောလုံး supply လေးကိုယူလိုက်ပါမယ်။နောက်ခံဘတ်တော်လေးထည့်ခြင်းနဲ့ဆိုရင်လည်း two day ဘတ်တော်လေးကိုသွားလိုက်ပါ။ဒီမှာဆိုရင်နီရွန်တန်နေဆိုတဲ့ဘတ်တော်လေးကိုယူလိုက်ပါမယ်။ကြောင်ဆပ်ပလိုက်လေးကိုဘလို့ခြင်းမှုပေါ့နော်။ဒါဆိုရင်ကြောင်ဆပ်ပလိုက်လေးကိုဖြတ်လိုက်ပါမယ်။သူကအလံကိုကလစ်တဲ့အခါမှာအလုံးလို့ခြင်းတာအီဗန်နဲကိုသွားလိုက်မယ်။အီဗန်နဲကမှကွန်ဖလက်ကလစ်ဆိုတဲ့ဘတ်တော်လေးကိုဆွဲယူလိုက်မယ်။တန်15ဒီဂရီလှည့်ခြင်းတာပေါ့နော်။ဒါဆိုရင်မိုးရှင်နဲကိုသွားမယ်။မိုးရှင်နဲကမှတန်50ဒီဂရီဆိုတဲ့ဘတ်တော်လေးကိုဆွဲယူလိုက်မယ်။ဒီတစ်ခါကြဒီ store ဆိုတဲ့ button လေးကိုမနှိပ်မချင်းဂိမ်းဥပမဖြစ်မချင်းအမြဲတမ်းအလုံးလုံးနေချင်တာဒါဆိုရင် control ထဲကနေပြီးတော့ forever ဆိုတဲ့ block လေးကိုဆွဲယူလိုက်ပါမယ် motion ထဲကိုထပ်သွားမယ် motion ထဲကမှ move turn step ဆိုတဲ့ block လေးကိုဆွဲယူလိုက်မယ်ဒီမှာဆိုရင် turn မလုပ်ဘဲနဲ့50ဆိုပြီးတော့ထားလိုက်မယ်ပေါ့နော်ရှိမှကလေးကပြောခဲ့ပြီးသားပါကနန်းတန်မိုးတွေဆိုရင်လိုလိုချင်းယူလို့ရတယ်ဆိုတာပေါ့နော်ဒီ motion နဲ့မှာပဲရှိပါတယ် motion ရဲ့အောင်းသားလေးမှာရှိပါတယ် AA bounce ဆိုတဲ့ block လေးကိုလည်းဖြတ်ပြီးရယူလိုက်ပါသူတို့ရဲ့လှုပ်လှုပ်ပုံကိုမရှင်းခင်မှာအလံလေးကို click ကြည့်လိုက်မယ်နော်အဲဒါအလံလေးကိုတပ်ပြီးရော click လိုက်မယ်ဒါဆိုရင်သူက degree လေးစောင်းစောင်းပြီးတော့15 15ဆိုပြီးရွေ့သွားတာကိုတွေ့ရလိမ့်မယ်နောက်ပြီးတော့အစွန်းနဲ့ထိရယ်ဆိုရင်လည်းစန့်ကျင်ဘက်ကိုကန်ထွက်သွားတာပေါ့နော်ဟုတ်ပြီအလံကိုကလစ်တဲ့အခါမှာ15ဒီဂရီစောင်းသွားကျင်တာသူကအဲ့ဒါလေးရေးခဲ့တဲ့အတွက်အလံကိုကလစ်တဲ့အခါမှာသူကအတန်းလေးမသွားဘဲနဲ့ဒီပေါ်နော်နည်းနည်းလေး15ဒီဂရီစောင်းဆောင်ပြီးတော့သွားတာကိုတွေးလိုက်ရတယ်။နောက်ပြီးတော့15ဆိုပြီးတော့ရွေးသွားတယ်။နောက်ပြီးတော့အစွန်းနဲ့ထိတဲ့အခါမှာလည်းအေးအေးဘောင်းဆိုတဲ့သဘောတရားကကြဘောလုံးလေးစလုံးကိုနံရံကိုပြစ်ပေါက်လိုက်တဲ့အခါမှာကန်ထွက်လာတဲ့ပုံစံပဲ။သူကလည်းအဲ့လိုပဲအစွန်းနဲ့ထိတဲ့ဆိုရင်ကန်ထွက်သွားပေါ့နော်ဒါမျိုးလေးပြောတာပေါ့ဒါဆိုရင်ပြန်ပြီးတော့အလောင်းကိုကလစ်ကြည့်ပါမယ်သူ15ဒီဂရီစောင်းဆောင်ပြီးတော့ရွေ့သွားတယ်နောက်ပြီးတော့အစွန်းနဲ့ထိရဆိုရင်လည်းကန်ထွက်သွားတယ်ပေါ့နော်ရက်လိုက်ပါမယ်နောက်တစ်ခါကျ supply တစ်ခုတက်ယူမယ်ပေါ့ supply ယူခြင်းနဲ့ဆိုရင် two day supply ထဲကိုသွားလိုက်မယ်ဒီတစ်ခါကျပက်တယ်ဆိုတဲ့ supply လေးကိုယူလိုက်မယ်ပေါ့နော်သူ့ကိုအောက်ဖန်သားလေးနည်းနည်းရွှေ့ထားလိုက်ပါမယ်အလောင်းကိုကလစ်တဲ့အခါမှာအလုံးလုံးချင်တာအီဗန်နဲကနေပြီးတော့ one flat click တခါတခါအလုံးလုံးနေချင်တာဒါဆိုရင် control ထဲကနေပြီးတော့ forever ဆိုတဲ့ block လေးကိုဆွဲယူလိုက်မယ်နောက်တစ်ခု motion ထဲကိုသွားမယ် motion ထဲကမှ set 8 to ဆိုတဲ့ block လေးကိုယူမယ်နောက်ပြီးတော့စမ်းစီရဲကိုထပ်သွားမယ်စမ်းစီထဲကမှဒီမှာဆိုရင်မောက်အိတ်ဆိုတဲ့ဘလော်လေးကိုထပ်ပြီးတော့ချိန်လိုက်မယ်ပေါ့နော်အလောင်းကိုကလစ်ကြည့်လိုက်ပါမယ်ဒါဆိုရင်ကျွားကမောက်ကလေးကိုဒီဘယ်ရွှေ့လိုက်ညာရွှေ့လိုက်ရွှေ့နေတယ်ပေါ့နော်ဒါဆိုရင်ပတယ်လေးရလည်းပိုက်လာတာကိုတွေ့ရပါလိမ့်မယ်ပြန်ပြီးတော့ရက်လိုက်ပါမယ် set h to မောက်အိတ်သူကမောက်အိတ်ဆိုတဲ့သဘောတရားကမောက်သွားတာဒါမောက်သွားတဲ့နေရာကို set h လိုက်လိုက်ပြီးတော့ပတယ်လေးကိုထားမယ်ပေါ့အဲ့ဆိုရင်ပက်တယ်လေးကမောက်သွားတဲ့နေရာကိုလိုက်မယ်ပေါ့ဒီလိုမှမောက်ကတာအထက်ကိုသွားခဲ့တယ်ဆိုရင်ပြန်ပြီးတော့ run ကြည့်မယ်မောက်ကအထက်ကိုသွားတယ်သူလိုက်မလာဘူးပေါ့နော်သူကလက်နဲ့ right ပဲသွားတယ်အထက်နဲ့အောက်ကိုမရွေ့ဘူးပေါ့ပြန်ပြီးတော့ရက်လိုက်ပါမယ်ဘာဖြစ်လို့လဲဆိုတော့သူ့မှာကမောက်က Istanbul ကိုပဲထားခဲ့လို့ဒီလိုမှအထက်နဲ့အောက်ကိုသွားစင်နေဆိုရင် set 1 to မောက် 1 ဆိုပြီးတော့ထပ်ပြီးတော့ထားပေးရပါမယ်ဟုတ်ပြီဒါဆိုရင်ဒီနှစ်ခုကိုတော့ရသွားပြီပေါ့နော်နောက်တစ်ခုဒီဘောလုံးလေးမှာပဲထပ်ပြီးတော့သွားပြီးတော့ရေးမှာဒါကြောင့်ဘောလုံးလေးကိုရွေးပြအောင်ရွေးပါအလောင်းကိုကလစ်တဲ့အခါမှာအလုံးလုံးချင်တာဖြစ်တဲ့အတွက်အီဗန်ထဲကနေပြီးတော့ one flat clip ပေါ့တခါတခါအလုံးလုံးချင်တာ control ထဲကနေပြီးတော့ forever ဆိုတဲ့ block လေးကိုဆွဲယူလိုက်မယ်နောက်တစ်ခု is ဆိုတဲ့ block လေးကိုလည်းထပ်ပြီးတော့ဆွဲလိုက်မယ်စမ်းစီလေးကိုသွားလိုက်မယ် touchy mouse pointer ဆိုတဲ့ block လေးကိုဆွဲယူလိုက်မယ်ပေါ့နော်
motion air ထပ်သွားမယ်ပြီးတော့10 50 degree ဆိုတဲ့ block လေးကိုယူလိုက်မယ်ဒီမှာဆိုရင်15အတိုင်းမထားပါဘူး operator လေးကိုတွားလိုက်မယ်တွားပြီးတော့ pit random ဆိုတဲ့ block လေးကိုဆွဲယူလိုက်မယ်ပေါ့နော်ရှေ့မှာလည်း pit random ကိုတီးခဲ့ပါပြီနောက်တစ်ခု motion air ကိုထပ်သွားမယ်ပြီးတော့ move ဒီနားမှာဆိုရင်ဆယ်မဟုတ်ဘူး50 step ပြန်လာမယ်နောက်ပြီးတော့ control ဲကိုပြန်သွားမယ် weight ဆိုတဲ့ block လေးကိုယူမယ် weight ကိုလည်း 0.5 ထားမယ်ပေါ့နော်ဒါလေးတွေကမပြင်ရသေးပါဘူးနောက်တော့မှသွားပြောင်းနေလိုက်ပါမယ်ဒီမှာဆိုရင်အစွန်းနဲ့ထည့်ရင်လားဒါမှမဟုတ်ဘူးဆိုရင် mouse pointer နဲ့ထည့်ရင်လားဒီ mouse pointer နဲ့ဆိုတာကတချို့ game တွေမှာရှိရဲပေါ့နော် mouse pointer နဲ့ထည့်ရင်အလုံးလုံး mouse pointer နဲ့ထည့်ရင် game over ဖြစ်သွားအမျိုးတွေရှိရဲပေါ့နော်အစွန်းနဲ့ထည့်ရင်လားဒါမှမဟုတ်ဘူးဆိုရင် pattern နဲ့ထည့်ရင်လားဒီ game လေးမှာတော့ pattern နဲ့ထည့်ရင်အလုံးလုံးစင်တာဖြစ်တဲ့အတွက် pattern ဆိုပြီးယူလိုက်မယ်နောက်တစ်ခု data မှာလဲသူ pit random တဲ့ဒီကနန်းတန်ဖိုးနေရာမှာပေါ့နော်ဘာထားမလဲဆိုရင်190ထားမယ်ပြီးတော့ဒီဘက်ကအမိုးလေးကိုကြာ190ဆိုပြီးတော့ထားလိုက်ပါမယ်။နောက်တစ်ခု move 50 step အတိုင်းပဲထားမယ်။ဒီ weight ကလည်းပြင်ပြီးသားဘာမှပြင်စရာမလိုတော့ဘူးပေါ့နော်။ဒါဆိုရင်ဒါလေးကိုတော့မရန်ခင်မှာရှင်းလိုက်ပါမယ်။ဒီဘောလုံးကတက်ချီဒီပရယ်နဲ့တာထိခဲ့တယ်ဆိုရင်ဒီ h tempo 190 wind tempo 190ဆိုတဲ့နေရာကိုသွားမယ်။နောက်ပြီးတော့15ဆိုပြီးတော့ရွေ့သွားမယ်ပေါ့နော်။ဟုတ်ပြီဒီ h tempo 190 wind tempo 190ဆိုတာဘယ်နေရာလဲဆိုတာဥပမာအနေနဲ့ပြပါမယ်အခုကျွန်မယူလိုက်တဲ့ဒီဘတ်တော်လေးကိုလိုက်ပြီးယူစရာမလိုပါဘူးဘတ်တော်ကိုဒီဘတ်တော်အတိုင်းပဲထားပါအခုမြင်သာအောင်လို့ဘတ်တော်လေးယူပြီးတော့ပြပါမယ်ဒီဘတ်တော်လေးကိုယူလိုက်မယ်ပေါ့နော်ဟုတ်ပြီသူက h tempo က190 wind tempo က190ပေါ့ဒါဆိုရင် h tempo ကဒီဘက်ဆိုရင် minus wind tempo ကလည်းဒီဘက်ဆိုရင်အောက်ဘက်ဆိုရင် minus ပေါ့နော်ဒါဆိုရင်သူကဒီဘက်နားလောက်ပေါ့ h tempo ဒီ190 wind tempo 190ဆိုတော့ဒီနားလောက်ပေါ့နော်ဟုတ်ပြီဒါဆိုရင်ဒီဘက်တော့ကမယူဘူးဥပမာအနေနဲ့ပြတာဒါကြောင့်ခုနကဘက်တော့လေးကိုပြန်ယူလိုက်ပါမယ်ဟုတ်ပြီဒါကြောင့်ထပ်ပြီးတော့ run ကြည့်ပါမယ်အလောင်းလေးကို click လိုက်မယ်သူကပက်တယ်နဲ့ထိတဲ့အခါမှာခုနကပြခဲ့တဲ့နေရာလေးကိုဥတီသွားတယ်ပေါ့နော် h tempo 190 wind tempo 190ဆိုတဲ့နေရာကိုဥတီသွားတယ်ပေါ့ဟောဒါမျိုးလေးပေါ့နော်သူကဒီပက်တယ်လေးနဲ့ထိတယ်ဆိုရင်ဒီ h tempo 190 wind tempo 190ဆိုတဲ့နေရာလေးကိုဥတီသွားတာပေါ့ဒီဟာလေးကတကယ်လို့မှအဲ့လိုမဟုတ်ဘူး h tempo ကို minus tempo ထားလဲရတဲ့ကိစ္စမရှိဘူးဒါဆိုရင်ဒီခုနကပြောခဲ့တဲ့တောင်းတယ်မကဘူးပေါ့နော်ပဲပဲတောင်းလဲသွားမယ်ညာဘက်တောင်းလဲသွားမယ်ပေါ့ဒါလေးတွေအမျိုးမျိုးပြင်လို့ရတာပေါ့နော်အဲ့ဒါလေးတွေထားမှအဆင်ပြေမှာအဲ့ဒါလေးတွေမထားခဲ့ဘူးဆိုရင်သူကပက်တယ်နဲ့ထိရယ်ဆိုရင်ဒါဆိုရင်အပေါ်ပြန်သွားတယ်အဲ့ဒါလေးဒီခုဒါလေးပေါ့နော်ပီရန်ဒန်ဒါမျိုးမှမထားခဲ့ဘူးဆိုရင်သူကပက်တယ်နဲ့ထိရယ်ဆိုရင်တစ်ခါတလေကျအောက်ကိုပြန်ဆင်းတာဒါမျိုးတွေရှိတတ်ပါတယ်ဘာဖြစ်လို့လဲဆိုတော့ဒီပက်တယ်နဲ့ထိရယ်အခါမှာအထက်ကိုပဲသွားကျင်တာဒါကြောင့်ဒီတန်ဘိုးလေးထားတာပေါ့နော်ဟုတ်ပြီ။ဒါဆိုရင်ပြန် run ပြပါမယ်။ဒါမျိုးလေးဖြစ်နေတယ်ဆိုရင်သူအလုပ်လုပ်တာနည်းကြတယ်ပေါ့နော်။ဒါကြောင့်ဒီဆက်ပြီးတော့ပြန် run မှာအခုဆိုရင်ပက်တယ်နဲ့ထိတယ်ဆိုရင် h tempo 190 wind tempo 190ပဲကိုဥတီသွားတယ်ပေါ့နော်။တကယ်လို့မှ h tempo ကို -190 ဒါမျိုးတွေလည်းထားရင်တော့ထားကြည့်ပေါ့နော်။ဒါဘယ်လိုလုပ်တာပို့ပြီးတော့အဆင်ပြေတယ်ဒါမျိုးလေးတွေအမျိုးမျိုးလုပ်ကြည့်လို့ရပါတယ်နောက်တစ်ခုထပ်ပြီးတော့ဆက်ပါမယ်ဒီတစ်ခါကျ supply တစ်ခုထပ်ယူမယ်ဒီ supply တစ်ခုထပ်ယူမယ်ဒီ supply လေးကိုကျ line လေးယူလိုက်မယ်ပေါ့နော် line လေးကိုရိုက်ရှာလိုက်ပါမယ်ပို့ပြီးတော့မြန်သွားအောင်လို့ပေါ့ဟုတ်ပြီဒီမှာဆိုရင် line တွေပြီးအဲ့ဒီ line လေးကိုကျ opener လေးကိုဆွဲပြီးတော့ရွှေ့ပေးလိုက်ပါဒီ opener ရောက်လေးဒီမိမိရဲ့ gain ရပါတော့နော်
给欧巴去打那里啵，泰国多的时候，个小男，这种伢子嘛啵喏。第来里嘛嘞，然后个里的卡嘛，无线的有多没 ？sorry 吧，一般的有多没？比如我们 flag 里说的 blue 里有，所以有来没？第困难还比较的啵喏，第苦所以。The line is shiny. I don't know if you are. Blowing a yule yazi lesson. Mushinel to appear. Go to Sotambuli Tala. Blama Tala Malesu, eight ambu zero, wind ambu, my net yakunase. I'm not happy like me, a long clay like me. What are so in there? The ship is Yamalu Bono, Tamitale Yabare. Tuga, a mirror so a dread. What do they do? Ame, forever so blow you, you may.Tuga is to the blow little tayume. That cheese to the blow you jana, that's when Sansi little dame, that cheese to the blow little, so you like me. Now I don't money like me, Tuga barne tea and less so ye, bolone tea day so ye, that's when bolone you like me. Bolone, the knee line a bono, knee line a bolone a tea day so ye, the loose on the alonga, she had to watch an一般呢嘛，多来把脉。一般呢没事吧？我骨头呢嘛，多把脉。骨头呢嘛 ，stroke 是不老的，是吧？嘞，就又来把脉。第八龙卡啦，第八的呢嘛，体位呢，古阿尼来呢啊，体的属阴。第阿尼第达七，古来卡达，那不来卡达，第八龙呢啊，体格的属阴 ，stroke 阿龙也多嘛，不喏。咱比如软鸡巴没，咱比如来巴没，他说呢，下多了啵喏，好比哪都苦什么，地头干啥？阿妈背着呢，阿妈背着呢，所以来包龙呢，多来巴。阿妈背没啵喏，阿妈背没落去的呢嘛，苦包龙呢嘛多一点，下来给啥没事有，背着的背着有鱼皮要呗，皮也背着有多多下巴嘞。ये भी सुगा मा पालों हो चुके हैं पानो, हो भी मेश ए पेरी पेरी उतारा ही में, अब मैं पे माफ़ी दे आया जो है स्कूल सुबह हो चुका है में पानो, मेरे चाइदे कन्या हो ये लो या वाले, बीबी सोये ओके पीला है में पो, हो भी पालों ने वो प्यान दवा में, दुगा डी पेरे ने पालों ने ठीक है सोये, पेरे ने पा� अब मैं दूर दूर आमा फिर एक जो चेंसुरे टाइमोली हो जुबा में बिना मशरूम थालू या वाले तावे में इप्लोरे मारो पिया माबोनो बिना मां बिरी बे मुहो बाऊं सकुबो तो अलाउ के लिए कामा जीरो अच्छी निन्न निजना चेंसुरे दबोलिया का जा ब्रोगामी माबाले टाइम में बोनो अबाउं टिटूटूटूर Cincu ada boleh juga, tapi lama dua tong di sekolah mah tong pih ni ya soye, di bawah ni ada lipih dua abi, di sekolah mah lipih ni ya soye, di bawah ni ada ngapih dua abi puno. Di tengah jah, tu alah aku lihat kah mah jah alam hafu, longwa aku zero aje ni ni tahu tak mah? Tapi jangan buat cincu mah hafu zero aje ni tu tak mah? Tak mah pih ada badan mah juam le soye, setan mah juam eh, di hujung flag le soye. Lang aku lihat si jual sama pada dua belakang flat, belakang awam tada tahu jalan puno. Tadah lumam hobi tu yang le, tadah iban ni ane beli, lang le, belakang flat le suap lori suap beli le, tahu jalan le. Tahu lumam ni le me, aku si jual sama, lang aku lihat ekama aku si jual sama, di tad di perai puno, perai ni TV sugam ma, aku tu mabo.啊，所以，软起来吧没，然后过来没，啊，不是，然后过来再看嘛，都个啊，你那体力也对，胸呢，胸呢是不彪呢呀不？啊，我们有别的吧嘞，他讲，啊，不是，然后另外再老过来看嘛，都个，第啊，你本来那不喏，啊，你本来么好吧？啊，你来里那不喏，啊，你啊，你来里那路多嘛？都个，啊，我们好不是，那这边那点所以。你来呀！你们轮来木，他说都啊 ，store the body 啊，变变比较小你啊，不喏。他讲，俺们有的就给你嘛，皮带吧的 ，store 贴的给你嘛，所以
တော့လုံးဝရက်သွားပြီပြန်ပြန်မလာတော့ဘူးဒါမျိုးဖြစ်တတ်ပါတယ်ဒါဆိုရင်ဘာလေးထားလိုက်မလဲဆိုရင်လာဟုတ်ကလေးတဲ့အခါမှာသူဒီနားလောက်မှာပြန်ကိုထားကိုထားချင်တာဒါဆိုရင်သူဒီမိုးရှင်တွေကနေပြီးတော့ကိုဒူဆွဲဘလော်လေးကိုယူလိုက်မယ်ပေါ့နော်ကိုဒူဆွဲဘလော်လေးယူလိုက်မယ်ဒီမှာဆိုရင် 0 ယူထားလိုက်မယ်ပေါ့အဲ့လိုမထားချင်မှုဆိုရင်လည်းရပါတယ် လိုချင်တဲ့နေရာလေးကိုရွှေပြီးတော့ဒီလိုလေးမထားဘဲနဲ့ဒီမှာဆိုရင်သူကဘယ်ရောက်နေလဲဆိုရင်8တန်ဘူးက56ဝိုင်းတန်ဘူးက12လေးပေါ့ဒီမှာလဲတစ်ခါရဲ့ပြောင်းမှုစားတန်ဘူးလေးရှိတယ်8တန်ဘူးလေးကိုဆွဲယူလဲရတာပဲဒီမျိုးကြိုက်တယ်လို့ယူလို့ရပါတယ်အလံလေးကိုပြန်ကလေးကြိုက်ပါမယ်ရဲနဲ့ထီးရဆိုရင်သူအထက်ကိုပြန်သွားတယ်ပေါ့နော် ဒီလိုမှဒီကြခါတော့မထီးဝဲထားလိုက်ပါတော့မယ်ဒါဆိုရင်တော့အားလုံးကရက်သွားပြီပေါ့နော်ဒီမှာဆိုရင်အမှတ်လေးတိုးတာကိုလည်းမြင်လိုက်ရပါလိမ့်မယ်ပြန်ပြီး run ပြပါမယ်ပဒဲနဲ့ထီးတဲ့အမှတ်တိုးတယ်ပဒဲနဲ့ထီးတဲ့အမှတ်တိုးတယ်ပဒဲနဲ့ထီးတဲ့အမှတ်တိုးတယ်ပေါ့နော်အဲ့လိုမဟုတ်ဖဲနဲ့အခုဆိုရင်ဒီမှာဆိုရင်အနီလိုင်းနဲ့ထီးရဆိုရင်လည်းဘောလုံးပဲရက်သွားတာအမှတ်ကတော့လက်ရှိအတိုင်းပဲပေါ့နော် အဲ့လိုမလုပ်ဖဲနဲ့တကယ်လို့မှအနီလိုင်းနဲ့တာထိရဆိုရင်လုံးဝအမှတ်တွေအားလုံးက 0 ဖြစ်ပေါ့ဒါမျိုးလေးရေးလို့ရပါတယ်ဒါမျိုးလေးကိုတော့ရေးမပြတော့ပါဘူးမိမိကိုမိစမ်းသက်တဲ့အခါမှာတော့တကယ်လို့မှအနီလိုင်းနဲ့ထိရအခါမှာလုံးဝအမှတ်ရော့ဒါမျိုးတွေပေါ့နော်ရေးလို့ရပါရဲ့ရှင်ဒီသင်ခန်းစာလေးကတော့မပြီးသေးပါဘူးနောက်ထပ်အပိုင်းလေးတစ်ပိုင်းထပ်ပြီးတော့လာပါဦးမယ် ဒီ video file အရင်စိုက်ကြည့်တော့မှာဆိုတဲ့အတွက်ဒီမှာပဲရထားလိုက်ပါဦးမယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်